အားလုံးပဲမင်္ဂလာပါဗျာ Cooking for you တရေရှင်မှာကြိုဆိုလိုက်ပါရယ်တချင်းဆိုရဲဘလော်လေးတစ်ခေါက်လောက်ရိုက်ပြပါလားဆိုပြီးတော့လာမက်ထားတဲ့ comment တွေအများကြီးပဲပေါ့နော်အဲ့တော့တောင်းဆိုထားတဲ့ကျွန်တော်ရဲ့ follower တွေအတွက်ဒီနေ့ကျွန်တော်တချင်းဆိုပြမှာဖြစ်ပါတယ်ဗျာနော်ဘဝမှာဒါပထမအဦးဆုံးအကြိမ်ဆိုတာဖြစ်ပါတယ်တစ်ခါမှမဆိုဘူးပါဘူးဒါကုမဲမျိုးခံရွှေကြွေစားတော့ဆိုင် emblem အဖွဲနဲ့ဆိုမှာပေါ့နော်အဲ့တော့ကျွန်တော်ရွှေပဲပဲပြန်ပြီးတော့ပေါ့နော်လက်လက်တွေပါတုံနေရယ်ပေါ့နော်အဲ့တော့အမားလေးပါလို့ရှိရင်လည်းဒါချစ်တဲ့စိတ်လေးနဲ့နားထောင်ပေးကြပါလို့နော်အဲ့တော့ကျွန်တော်တောင်းဆိုထားတဲ့တင်ငယ်ချင်းတွေအတွက်ဆိုပြလိုက်ပါတယ်We'll be right back.